လုံးမင်္ဂလာပါကျွန်တော်ဖလားပါကျွန်တော်တက်တယ်ခံတော့ဘူးပေါ့နော်ကျွန်တော်ကကျွန်တော်နေလိုက်တော့မယ်ဒါပေမဲ့ကိုလင်းလင်းပြောတဲ့ခါမှာကျွန်တော်တက်တယ်ခံဖို့ ready ပဲပေါ့နော်ဘုရားသခင်ရဲ့ကောင်းမြတ်ကြောင်းလေးဘုရားသခင်မျက်မှောက်တော်ဘလောက်ထိပြောဖို့ကောင်းလဲဆိုတာပေါ့နော်ကျွန်တော်ထိုဘုရားသခင်ရဲ့နာမတော်လက်ခုပ်တီးချီးမောင်းပါဒီပေါ့နော်ကျွန်တော်ဒီအတွေ့အကြုံအများကြီးရတယ်ပေါ့နော်ဖျားသခင်အရင်ကောင်းမြတ်ပါတယ်။ဒါကြောင့်လဲဆိုတော့ကျွန်တော်အရင်တော့ club တွေအများကြီးတွားခဲ့ဘူးလေ။အများကြီးပဲတွားခဲ့ဘူး။အဲ့မှာ move ပြီးတော့ကရဲခုံလဲ။ဒါပေမဲ့ကျွန်တော်ဒီမှာဖျားသခင်အဲ့ DJ ရတရက်နှစ်ရက်သုံးရက်မှာဖျားသခင်ကိုချီးမွမ်းခဲ့တာတော့ကျွန်တော်အဲ့လောက်ထိဝမ်းမြောက်တာတစ်ခါမှမရခဲ့ဘူး။ကျွန်တော်ခုံလဲကရဲကျွန်တော်အဲ့ခုံနဲ့ကတယ်ကျွန်တော်မယုံလို့ရှင်ဗီဒီယိုပြန်ကြည့်ကြပါအဲ့အရှိဆုံးတမ်းမှာဘယ်သူတွေရှိလဲကျွန်တော် JVCS ကလူတွေတန်းစီအတကုံကျွေးနေကြကျွန်တော်မင်းကလေးရအကုံထွက်လာအာပြေးပြီးထွက်ပြီးဖျားသခင်ကိုရှယ်ဗျာရှယ်ရိုးရိုးတော့မဟုတ်ခွက်ပြောက်ခွက်ပြောက်ဆိုတာဆရာဆိုင်ကျော်တင်တရားဟောတဲ့ထဲရပါဘောနော်မြန်မာပြည်မှာလက်ဖက်ကြီးကရှယ်ထက်ကောင်းတာပါရှိသေးတယ်ဆိုခွက်ပြောက်တယ်ကောင်းလို့ခွက်ပါပြောက်သွားတယ်အဲ့ဒါအဲ့ဒါဘာလို့တကယ်ပေါ့နော်ဒါပေမဲ့ကျွန်တော်နောက်စဉ်းစားမိတာဘာစဉ်းစားမိလဲဆိုတော့ဒီပေါ့နော်ကျွန်တော်အသက်တာပြောင်းလဲတာဒါမကြသေးဘူးဒါပေမဲ့ဖျားသခင်မေးခွန်းနဲ့ထုတ်ကြည့်ရအရင်တော့နှစ်တွေလွန်ခဲ့နှစ်တွေတော့ကျွန်တော်ဘာကြောင့်ဒါမျိုးမလုပ်တာလဲကျွန်တော်ပြောင်းလဲရင်းမှာဒါမျိုးပထမဆုံးလို့ဖျားသခင်အရန်ကျေးဇူးတင်ဖျားသခင်ပေါ့ကျွန်တော်အတွက်များစောင့်နေရလားပေါ့နော်ဟုတ်ပါတော့ဒါတကယ်ဖျားသခင်အရန်ကျေးဇူးတင်တယ်မထင်မှတ်ပါဘူးကျွန်တော်ဒီကိုသွားတယ်ဆိုတာကျွန်တော်အဲ့လောက်ကြီးထိဘာမှရွယ်ချက်မရှိပြီးတော့ကျွန်တော်ဒီမှာအတ္တတာပြောင်းလဲတယ်ဖျားသခင်ဆက်ကတ်တယ်ဖျားသခင်နဲ့ပဲဒီတိုင်းပဲနေဒါပေမဲ့ဖျားသခင်လိုချင်တာဒီလောက်ဒီလေးတယ်မလိုချင်ဘူး तू ကဒီထက်ပို့ပြီးလိုချင်ကျွန်တော်ဘာလို့လုံးဝမှမသိဘူးကျွန်တော်ပြောင်းလဲတယ်ဖျားကြောင့်မှဆက်ကတ်တယ်လိုတဲ့ဥစ္စာရှောက်လို့ကျွန်တော်ဂီတာမတီးတတ်ဘူးကျွန်တော်ဆန်းနေရာလည်းမတီးတတ်ဘူးကျွန်တော်တချင်းဆိုနည်းနည်းပါးပါးဟိုလိုလိုဒီလိုလိုပဲဆိုတတ်တယ်ကျွန်တော်ဘာဆက်ကတ်မလဲအဲကျွန်တော်တွေ့ရရှောက်လို့တယ်မီဒီယာမှာလည်းအကူရိရှာလမ်းလို့တယ်ဒါပေမဲ့ဖျားသခင်ဒီလောက်လေးနဲ့ကျွန်တော်အသက်တာကိုဒီလောက်လေးနဲ့မထားခြင်း तू ကျွန်တော်ကိုဘာလုံးအောင်လဲလို့ကျွန်တော်ဟိုရောက်သွားတဲ့ခါမှာဆက်ကတ်ပါကိုမှတိစွမ်းတဲ့ပညာတက်စွမ်းတဲ့ပညာကျွန်တော်တကယ်တမ်းကျတော့ဘာမှလည်းမသိဘာမှလည်းမတက်ချမ်းသာဆိုလည်းကောင်းကောင်းမတက်ဘူးတအုပ်လုံးတော့မပြီးသေးဘူးခုမှနည်းနည်းဖျားကြောင်တည်ရကျွန်တော်တကယ်မနည်းနည်းလေးမှဒါပေမဲ့ဖျားသိရင်ဘာကိုဖွင့်ပြလဲဆိုတော့ကျွန်တော်မတိတဲ့လူတွေကိုဖျားကြောင်ပြောဖို့အရင်တော့ဆိုလို့ရှိရင်အာအရန်ပြောတတ်တယ်အဲပြောဒီလိုဖျားသိရင်ကောင်းဘာညာကိုဒါပေမဲ့ကျွန်တော်အနာမှရှိတဲ့လူကြောင့်ကျွန်တော်မပြောရဲဘူးအရန်ရှက်တယ်အထူးသဖြင့်ကျွန်တော်ကြောင်းရလူတွေတငယ်ချင်းတွေကျွန်တော်မပြောရအရန်ရှက်တယ်ဒါပေမဲ့ဘုရားသခင်ကျွန်တော်ဘာဖွင့်ပြလဲဆိုပြောပါငါ့ရဲ့ကောင်းကြောင်းပြောပါအားလုံးလွတ်မြောက်ဖို့ပြောပါမင်းကိုဒီကိုပို့အလကားပို့တာမဟုတ်ဘူးမင်းဒီမှာဟာတွေကိုလူများတွေကို share ပါမင်းမှာတတ်တည်တွေအများကြီးရှိနေပြီအဲ့အတွက် share ပါကျွန်တော်အဖွင့်ပြရခြင်းမှာကျွန်တော်လုံးဝမနေနိုင်နောက်ဆုံးနေ့မှာကျွန်တော်ပြောတယ်ပြောပြီးတော့ကျွန်တော်မျက်ရည်ကျပြီးဘုရားသခင်ကိုကြည့်မနော်ကျွန်တော်ပထမတော့မျက်ရည်ကျတဲ့အချိန်မှာကျွန်တော်ကိုကျွန်တော် control လုပ်တယ်။ဘာကြောင့်လဲဆိုတော့ဒီလူကောင်ကြီးကောင်ကြီးမကြီးကငိုနေဆိုတော့သူများအမြင်ပါပေါ့နော်။ဟိုပေါ့နော်ဒီကောင်ကဘာလဲအချောက်လို့လို့ဘာဟိုလားဘာလူကောင်ကြီးကကြီးစိတ်ကတေးလာဒါပေမဲ့မဟုတ်ပါဘူး။ဘုရားသခင်ရဲ့ချစ်ခြင်းမြတ်တော်တကယ်ခံစားရခါမှာလူကောင်ကြီးကြီးတေးတေးစိုက်ဆိုကလားပဲဖြစ်ဖြစ်တရုပ်ပဲဖြစ်ဗမာပဲဖြစ်ဘာပဲဖြစ်နေဖြစ်ဘုရားသခင်မျက်မှောက်တော်တွေ့ရခါမှာဘုရားသခင်ရဲ့ဒီချစ်ချင်းမြတ်တာကိုခံစားရခါမှာမျက်ရည်ကျပါကျွန်တော်အကြီးအကျယ်ငိုပါတယ်တကယ်ငိုပါတယ်ကျွန်တော်မိအဲ့အချိန်မှာစင်ပေါ်မှာပဲမိလင်းနေတယ်မိမှောင်နေတယ်ကျွန်တော်ငိုပါအကြီးအကျယ်ငိုပါကျွန်တော်စင်အောင်ပါပါဒါပေမဲ့မိဖွင့်လိုက်တဲ့အချိန်မှာကျွန်တော်အကုန်လုံးဝမ်းကြည့်နေကြပါကျွန်တော်ဘေးနားလူတွေတငငချင်းတွေဟာဒီကောင်ဘယ်လိုဖြစ်တာလဲပေါ့နော်ကျွန်တော်ကြိတ်ငိုနေရပါနောက်တန်နေနောက်ကျွန်တော်တခါမှမဖြစ်ဘူးတဲ့အတွေ့အကြုံတစ်ခုဖြစ်ခဲ့ပါဘာလဲဆိုတော့ကျွန်တော်អော်ပါတယ်ကျွန်တော်အတန်ကြဲပါဒါပေမဲ့အဲ့ထက်ကြဲအောင်អော်ပါတယ်တခါမှမអော်ခဲ့ဘူးပါဘူးကျွန်တော်ဒါမဲ့ကျေးဇူးချင်မှာအခုချိန်ဒီကိုလင်းလင်းတော့အတန်ဝင်မှာကျွန်တော်အတန်ဝင်နေတယ်ဒါမဲ့ဘာဖြစ်လို့လဲမသိကျွန်တော်អော်နိုင်ပါသေးတယ်ဒါမဲ့အခုတော့မអော်ပါဘူးအားလုံးနားရင်ကြီးကိုကျွန်တော်အဲ့နေ့អော်ပါអော်ပါဘာကြောင့်မှန်းတော့မသိဘူးអော်ပါဒါမဲ့နောက်ဆုံးနေ့မှာညမှာကျွန်တော်ကပါတယ်ကပါခုံပါခုံပေါ့ဒါမဲ့ကျွန်တော်ခြေောက်ကြွက်တွေတက်လာပါမကနိုင်တော့အဲ့မှာကျွန်တော်ခြေောက်လှုပ်လို့မရဘူးမတက်ပါရက်လို့မရအောင်ဒါမဲ့
ဆရာဒေးဗစ်လာတော့အပေါ်မှာဆက်ပြီးတော့သူတို့ဆွဲနေကြအောင်ကျွန်တော်မလုံနိုင်တော့ချက်တော့ကဒါမှမဟုတ်ဖြစ်နေတဲ့အချိန်မှာကျွန်တော်ဆွတ်တော်ဘုရားသခင်ဘုရားသခင်ကျွန်တော်ချီးမွမ်းလို့မောရတယ်ဘုရားသခင်ကျွန်တော်ခွန်အားပေးပါဆိုတဲ့အချိန်မှာကျွန်တော်ချောက်လုံးဝဘာမှမဖြစ်တော့ကျွန်တော်ဆက်ခုံနိုင်မှာခုံတာခုံတာမှလေခုံပါလေကျွန်တော်ဒီကိုလုံးတော့ပြုတ်ထွက်သွားပြီအောင်မေးပါဘုရားသခင်ယေရှုတင်ပါခီးတစ်ချောက်လုံးပေါ့နော်တကယ်ယေရှုတင်ပါတွားတဲ့အစလားပြန်တဲ့လမ်းခီးမှာကျွန်တော်ကီလိုတွေပို့ပါတယ်ကျွန်တော်ရအောင်မှာ10ကီလိုပဲရတယ်ဒါပေမဲ့ကျွန်တော်လွယ်အိတ်နဲ့အိတ်က73ကေဂျီဖြစ်တယ်နောက်မှကျွန်တော်စိတ်ပူတယ်ဟာဘယ်လိုလုပ်အောင်ငါဒံငွေဆောင်တော့ကျွန်မဘယ်မှလည်းမရှိတော့ဘူးဘတ်300လားဒီတော့ပဲရှိရောကျွန်တော်တန်ခွေဆောင်ဒုက္ခပဲဒါပေမဲ့ကျွန်တော်ယုံကြည်ခြင်းနဲ့သွားပါတယ်သူတော့ပြောတယ်ကျွန်တော်အဲ့ကောင်တာလူပြောတယ်ဘာမှကျွန်တော်ကိစ္စမပြောဘူး तू က back luggage တော့မချိန်ခိုင်း तू ကကျွန်တော်ခုံပေးလိုက်ကျွန်တော်ပြောကျွန်တော်ငွေချင်းနေနဲ့အတူတူထိုင်နေတယ်လို့ကျွန်တော်ပြောမရဘူးလေလင်းပေါ်မှာတဲ့ခုံကပြည့်နေပြီရဲ့နေရာမရှိတော့ဘူးတဲ့မင်းက emergency seat မှာပေးမယ်တဲ့ဟာဘောနော်ဘယ်လိုဖြစ်လို့လဲဘောနော်အဲ့ဒါနဲ့မင်းဘာဖြစ်လို့ငါပတ်စံမကောက်တောင်ယေရှုတင်ပေါ့နော်လို့မဆိုမင်းပတ်စံတောင်းလဲဒါပေမဲ့တရားမြတ်သွားတယ်ပြီးလဲပြီးတော့ကျွန်တော်အိမ်သာသွားအိမ်သာသွားတဲ့အချိန်မှာကျွန်တော် passport နဲ့ wallet ကိုအိမ်သာဝင်မှာတည်းတင်ခဲ့တယ်ကျွန်တော်ပြီးတော့ဒီတိုင်းပဲပြန်ထွက်လာတယ်ထွက်လာပြီးတော့ကျွန်တော်တို့ဒီအုပ်စုကိုလင်းလင်းတော့ဘာလို့လဲဓာတ်ပုံရတယ်ပြီးတော့ချက်ချင်းပဲလှည့်တဲ့အချိန်မှာပဲကျွန်တော်ခေါင်းနဲ့တစ်ခုဝင်လာကျွန်တော်ပတ်စံကိုဆန်းကျွန်တော်ပတ်စံကို passport ရောအိမ်သာမှာကြံခဲ့ကျွန်တော်လုံးဝမသိဘူးအဲ့ချက်ချင်းမပြေးသွားတဲ့ခါမှာကျေးဇူးတော်ပါပဲဘုရားသခင်တကယ်ဆောင်းပါအဲ့ဒါပျောက်သွားရင်ကျွန်တော်ဒီနေ့ဒီနေရာမှာရက်စရာအကြောင်းမရှိဘူးဒါပေမဲ့ဘုရားသခင်ပို့ဆောင်တဲ့ခရီးဖြစ်တဲ့အခါကျတော့ကျွန်တော်ချင်းသွားတဲ့အချိန်မှာအဲ့ကျွန်တော်အိမ်သားပေါ်မှာတင်ရသားလေးရှိပါသေးတယ်ပေါ့နော်အဲ့ဒါနဲ့ကျွန်တော်ကျေးဇူးချင်းမှာခဏနေလဲကြားလဲကြားအောင်ခဏကျွန်တော်တက်ဝက်လဲရောက်လဲရောက်ကျွန်တော်ညီဖုံးမြင့်လေးပေါ့နော်သူကပေါ့နော်သူလဲဘောင်းမီဆမ်းမှာသူလဲ passport ကြံခဲ့တယ်ဗမာကြံခဲ့လဲမသိဘူးကျွန်တော်အဲ့အချိန်မှာဘာဖြစ်လဲဆိုတော့ तू ကမျက်နှာကြီးတေးပြီး तू ပြေးသွားတယ်ဘယ်လိုပြေးလို့ပြေးသွားကျွန်တော်လဲစိတ်အယံပူသွားပါတယ်လင်းကွင်းမှာဘန်ကောက်ကျွန်တော် custom ရောဖြတ်ပြီးဒါပေမဲ့ तू လင်းမော်တက်လို့မရဘူးဒုက္ခရောက်မှာအဲ့မှာဒါပေမဲ့ကျွန်တော်တိရကျွန်တော်ဆွတ်တောင်းလဲဘုရားသခင်ဘုရားသခင်ပို့ရခင်တော့ဘုရားသခင်ပဲပြန်ပို့ပါဘောနော်အကောင်းဆုံးဘောနော်ကျွန်တော်ဖြစ်ပြီးဒါပေမဲ့ကျွန်တော်ဒီရဲဒါမှကျွန်တော်ဆွတ်တောင်းလဲသူတို့တော့မသိကျွန်တော်တယောက်တည်းကြိတ်ဖျားတဲ့ဆွတ်တောင်းခဏကြာတော့ဂျော်မင်းကလိုက်သွားတယ်ဂျော်မင်းပြန်လာတယ်ဖုံးမြင့်နေမတွေ့ဘူးလေဟာသွားပြီရောနော်ဖုံးမြင့်နေဖုံးမြင့်နေခဏနောက်5မိနစ်10မိနစ်လောက်လေဖုံးမြင့်နေပြန်ရောက်လာတယ်ပြန်ရောက်လာတယ်ကျွန်တော်လက်မထောင်တော့သူကမမင်းနိုင်အဝေးမှာကျွန်တော်အရန်စိတ်ဘူးလက်မထောင်အစမကျေးဇူးတော်ပဲရောနော်သူအဲ့ duty free shop မှာကြံခဲ့ဒါကျွန်တော်ဘာပြောနေလဲဆိုတော့ဖျားသခင်အဲ့ duty free show မှာကျွန်တော်ဘာသွားလုပ်လဲဆိုတော့ကျွန်တော်အနက်နဲ့အရန်နန်လုံးတဲ့ခါကျတော့ကျွန်တော်ရင်မွေးတွေသွားဆွတ်တာဖြစ်ပါတယောက်တယောက်မခံနိုင်တော့တကယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့၃ရက်နေမှာကျွန်တော်မနက်တနေ့ကုန် run ကြတယ်ဖုံးမြင့်လည်းတော့မသိကျွန်တော်ကတော့ကြိုင်တာတော့ကျွန်တော်ရည်ရည်ပိုင်းနှစ်ခေါက်လောက်သွားချိုးလိုက်တယ်ဖုံးမြင့်လည်းတနေ့ကုန်ရေမချိုးရတယ်အဲ့ကကြတော့ပြီးတော့ညလဲနေရောကျွန်တော်တို့ကိုထုတ်တာကိုမသိနိုင်ဘူးကွနော်အာတခုံဆွဲပြီးပြေးရတာဘာကြောင့်လဲဆရာဒီဘက်လာရတယ် तू ကအချိန်နေပါငါ့ကိုလာထောင်မပြနဲ့ငါဝိညာဉ်တော်အလုံးလို့တဲ့တိုင်းလုံးမယ်ဆိုအာတမုံတမုံဆွဲကျွန်တော်အဲ့လောက်ထိကျွန်တော်တခါမှမမြင်ဘူးအာဆရာရဲဆိုလဲကျွန်တော်မထင်ထားဘူးကွနော်ကျွန်တော်အာဆရာအကြီးကျယ်ချီးမွမ်းတယ်ဆရာရဲတဲ့မှာအတန်နေပါဝင်ဟာကျွန်တော်အာအရန်အော်ပြီးတော့ဒီလိုပါနော်ကျွန်တော်ကိုအထုတ်တော်ကိုမထုတ်နိုင်ကြဘူးဟိုရောက်တာနဲ့ဟာချင်းချင်းကားပေါ်ဆွဲတက်ပြန်ကြတယ်တောင်းတောင်းနှုတ်ဆက်ချိန်တော့မရှိဘူးနော်ဘာဖြစ်လို့ဖြစ်ခဲ့မှမသိဘူးဒါပေမဲ့အားလုံးပြင်ပန်းကြတယ်ဒါပေမဲ့အားလုံးမျက်နှာကြည့်လိုက်ခါမှာရှင်လန်းကြတယ်တယောက်ကိုတယောက်ရန်ဖြစ်တာလည်းမရှိဘူးအားလုံးပျော်ရွှင်ကြတယ်ပေါ့ဗျာရန်ကိုဟိုကခွန်အားလဲရတယ်ပြင်လန်းပြင်ပန်းတယ်ပျော်ဖို့ကောင်းတဲ့ခီးစဉ်ဖြစ်ပါတယ်လို့ဒါပေမဲ့ဒီမှာမလိုက်လာတဲ့လူတွေစိတ်မကောင်းဖြစ်ပါနဲ့ကျွန်တော် GMYC က2015မှာထပ်ပြီးတော့ပြုလုပ်มาဖြစ်ပါတယ်လို့เนาะအားလုံးလိုက်လာကြပါဖျားသခင်မျက်မှောက်တော်အယံပြောဖို့ကောင်းပါလေ။ဒါအောင်ကောင်းငင်နိုင်ငံတော်မဟုတ်သေးဘူးနော်။ကောင်းငင်နိုင်ငံတော်ဆိုလို့ရှိရင်တော့မှန်းကြည့်ပါတော့ကိုပါကောနော်။အားလုံးအရောက်စီတိုင်းဖျားသခင်ကောင်းကြည့်ပေးပါသေးလို့။